မိဖြစ်သွားပြန်တာလားမသိဘူးသတရင်ကျုပ်ကလာလေတော့မိလာပေးရင်ကောင်းမအောင်မောင် Happy 5 years anniversary ပါမမ သမီးကြီးရေညညမပြောင်းဝယ်ခြင်းလို့လက်မပေးလိုက်ပါဘူးလား ဟာမမေရလေတရှိမစားဘူးလားဒီလိုချိန်မှာပျောက်ဖောက်တာမမေမြဲတမ်းတားရဲကွာပျောက်တဲ့စောက်လမ်းများပေါ်အားလုံးထိတ်လန့်ကုန်နေတော့တဲ့ ညီရလေအဖိုးကြီးသိပြောတယ်ညီလျင်တော့စော့သေးရပဲတွားခလီဦးတော့ဝယ်ပေးလိုက် ပြီးရောတော့ဝိတ်ပေးမယ်ဟွန်းစမချစ်သူပစိုးလေးဝထားတယ်တရင်ကျမမင်းနဲ့သူလျှောက်လေမိထုမဲတလန်းလုံးစီမီတွေထိတ်လာတယ်ဘလို့ထိတ်လမ်းကိုဘလို့လျှောက် မမအဆင်ပြေရလားဗျကျွန်တော်တောင်းမမဟဲ့နော်ကျွန်တော်မမြင်လိုက်လို့ပါ ရရင်နော်ဘာမှမဖြစ်ဘူးဒီတိုင်းနည်းနည်းလေးနာသွားရုံပဲ မဘယ်သားမလို့လည်းမသိဘူးကျွန်တော်ဘာကိုပေးရမလဲကျွန်တော်ကြောင့်ခံပြီးသွားဆိုလေ မမအဆင်ပြေရင်တော့ဒါနဲ့မမမင်းကိုအရင်ကမမြင်ဘူးလားလို့ဒီယောက်ကမှနေတာပဲလား ကျွန်တော်ကိုမမမမြင်ဘူးတာဖြစ်တင်ပါလေကျွန်တော်ကဒီမျိုးပြောင်းလာမကြသေးဘူးမမရဲ့ဒီမျိုးအကြောင်းလဲဘာမှမသိဘူးလေ တငယ်ချင်းတွေရောရှိလားတရင်ကျမရှောက်လေတဲ့တယ်လေ ရှိသေးဘူးမမရမမအဆင်ပြေမယ်ဆိုကျွန်တော်နဲ့အတူလင်မလားဟမ် ရတာပေါ့ဒါနဲ့မမနာမည်ကမြက်တီຫນွယ်ပါ ကျွန်တော်နာမည်ကရှင်းမြန်ပါမှာမမအတွက်နာမည်ခေါ်ရတာရှင်းနေမယ်ဆိုမအောင်လို့ခေါ်နိုင်ပါရဲ့နော်မမဘာတွေနေရလဲ မောင်နဲ့စတွေ့တော့ငါအချိန်ကိုတွေးနေရလေ မမတီလာပေါင်လေးပွဲတော်ထဲမှာသတင်းချုပ်ပဲတော့သဘောကျတော့မယ် ဘာဖြစ်လို့ ကျွန်တော်အတွက်အရန်ကိုတောင်းဖို့ရှိရမမနဲ့တွေ့ဆုံခဲ့ရတယ်ဒီပွဲတော်ထဲမှာဖြစ်တယ်လို့မမတီကအဖြစ်ပြန်ရခဲ့တဲ့အချိန်မမကိုကျွန်တော်လက်ခွဲခွင့်တောင်းတဲ့အချိန်အကုန်လုံးကဒီပွဲတော်ကျင်းပတဲ့အချိန်မှာပဲလေမမတတိမထားမိဘူးလား ဟုတ်ပါရဲ့နော်သင်းကျုပ်ဘူးစာထင်ပါရဲ့ မမကျွန်တော်ဘွားတဲ့ဝင်လာပြီးတဲ့အတွက်ကျေးဇူးပါနော်မမကိုပန်းဆိုင်ရတာကကျွန်တော်ဘွားရဲ့ရှေ့ကူဆိုတစ်ခုပဲတိလား မမလည်းမောင်ကိုကျေးဇူးတင်ပါတယ်နော်မနာမအမြဲရှိနေပြီလို့မောင်အရန်ချစ်တယ်နော်မောင်ဖိုင်ယာ anniversary ပါနော်